็มาเลยใจเด้อที่มากูใจเด้อปုံสันนี่ว่าอ๋อปลุกมันอยู่นี่เพียงเลยအဲ့လိုမျိုးမရှိဘူးတလားဇင်းရလေအဲ့လိုမျိုးပေါ့နော်ဟာဇင်းရင်တစ်ချက်ခုံသွားရင်ကြိုက်တယ်အဲဇင်းရင်တစ်ချက်ခုံသွားဖို့ဆိုတာလေသူ့ရဲ့ expect တွေကအများကြီးဖြစ်နိုင်တယ်အာအဲ့လိုငါကတော့ဒီလူပုံစံကြီးတွေ့မှကြိုက်မယ်လို့မျိုးမဟုတ်ဘူးဇင်းလက်ရှိဖြစ်နေတဲ့စိတ်အခြေအနေပေါ်မှာရင်တစ်ချက်ခုံသွားရဆိုရတယ်အဲ့လူပါလေအတခုပဲဘိန်းစားမဖြစ်ရဘူးရတမမဖြစ်ရဘူးအဲ့ဒါဆိုရင်တော့ရတယ်ကျွန်내ဟာတော့အဆင်ပြေရဇင်းရပါတော့အခုရှာနေတော့လားဟုတ်ဘူးရှာရှာစရာတော့မလိုပါတော့မင်းကလေးဆိုတာကခုနကပြောလို့ကိုပိနာမှာရှိတဲ့သူရွေးချယ်ရယ်ပေါ့နော်ဒါပေမဲ့လည်းခုနကပြောလို့ရွေးချယ်ရယ်ဆိုတဲ့နေရာမှာလည်းကိုကအရင်ဒုတိယထဲကို commitment မပေးနိုင်သေးဘူးအချိန်ကလေအဲကိုကကိုကမှာဒီထက်အများကြီးတွတ်တက်ချင်သေးရယ်ခီးရီသွားချင်တယ်စားရီဖတ်ချင်တယ်ပေါင်းတင်နဲ့သွားချင်သေးတယ်လုပ်တွေအများကြီးလုပ်ချင်သေးရယ်အဲတယောက်ထဲလောလော freedom နေချင်သေးရယ်ဆိုတော့တယောက်ထဲကတော့အရန် commitment မပေးချင်သေးဘူးအချိန်နေကုန်လုံးပေါ့ဘောနော်ဆိုတော့အဲ AC လေးပေါ့နော်အခြေရတာ AC လေးပေါ့လို့ဘယ်လိုပြောမလဲ AC လေးပေါ့သူလက်ကိုသဘောကျရယ်ကိုလက်သူသဘောကျရယ်အဲ့လောက်ပဲအနေထားလေးကြိုက်တဲ့သူသွားမေးကြည့်လိုက်အဲ့လိုအနေထားမလူတိုင်းကြိုက်ကြတာရည်စားဖြစ်လာပြီဆိုငိုကြရည်ကြတဝင်းနေတိုးကြဟာနင်ကပြင်သွားတယ်ငါလည်းသွားမယ်အဲနင်ကလို့တမလားငါလည်းလုံမယ်အဲတမလားလို့ရွေးကြစောင်းကြငိုကြရည်ကြစိတ်ကောက်ကြအဲတမလားအဲဒါတွေကကြိုက်သွားပြီအဲဒါတွေလာတော့မှာအဲတော့ချင်းအစင်တီအဖြစ်မခံအောင်တမလားအေးဆေးလေးပဲရွှေရှင်ကားရလို့မဟုတ်လား intro အစင်လေးကပြောကြကောင်းတယ်မဟုတ်လားယောက်ျားလေးကလည်း intro အစင်ဆိုကို့ shop ပေးရတယ်မဟုတ်လားကိုကလည်းအဲ့ချိန်မှာကိုကလည်းပဲလေးနဲ့များနေရုံပဲအရန်ကြီးစိတ်နှစ်လိုက်စရာမလိုဘူးပေါ့နော်ဆိုတော့အဲ့အနေထားတော့အားလုံးတော့အကောင်းအဲ့အကောင်းလုံးကပြောကြတာလေရည်စားမဖြစ်ခင်လေးကပြောဖို့ကောင်းတယ်ရည်စားဖြစ်သွားရင်ပြောဖို့မကောင်းတော့ဘူးဆိုတော့အဲ့ဒါစားအတွေ့အကြုံကတနေရာတစ်ခုစီပေါ့နော်အဲဇင်နော်ဘေးသွားတဲ့အချိန်မှာအဲဇင်တို့ရဲ့ဒီတောလီဒါကောင်လေးပေါ့နော်ဇင်တို့ထိုက်ငင်ရမယ်တော်ပါစနေငါရဲ့ Saturday Sunday ဆိုရင်လည်းငါတောလီဒါလုပ်တယ်တခြား weekend နေဆိုလို့ရှိရင်လည်းငါတခြားတစ်မျိုးကိုသွားပြီးတော့ငါတီးဝိုင်းမှာတီးဝိုင်းဆရာလုပ်တယ်အဲတခြားနေ့ကြလို့ရှိရင်ငါရဲ့ pizza ဆိုင်မှာ pizza မှာသူ waiter လုပ်တယ်ဆိုတော့မေးကြည့်တယ်နင်ကဘာလို့အဲ့လိုမတူညီတဲ့နေရာတွေမှာနင်ဘာဖြစ်လို့အလုပ်ဝင်ပြနင်တို့က struggle မလုပ်ရအောင်လားဆိုမဟုတ်ဘူး no တဲ့လူတစ်ယောက်ကတဲ့ဒီဘွားကြီးမှာဒီပုံစံနဲ့ရှင်သန်ပြီဒီပုံစံနဲ့တည်သွားလို့ဘယ်လောက်ပြင်းမှုကောင်းလဲတဲ့လောကကြီးမှာတဲ့တစ်ချိန်နဲ့တစ်ပြိုင်နဲ့မှာပုံစံမျိုးမျိုးနဲ့ရှင်သန်နေရသူတို့အရင် excited ဖြစ်တယ်ပေါ့နော်အဲ့တော့ဇင်းအနေနဲ့လည်းပုံစံမျိုးမျိုးဘဝအမျိုးမျိုးနဲ့ရှင်သန်ကဇင်းအတွက်ကဇင်းအရင်ကြိုက်တယ်ဇင်း excited ဖြစ်တယ်ဇင်း excitement ပေါ့နော်ဆိုတော့တနေရာစီကတို့ကြောင့်တစ်ခုစီပေးတယ်အဲ့ဒါကြီးကိုဇင်းက fancy ဖြစ်ပြီးကြိုက်တယ်ဆိုတော့တချို့ကကျတော့လည်းပုံသေး live တစ်ခုလို့ကျန်တယ်ဇင်းကကျတော့အမျိုးမျိုးပြောင်းလဲနေရတာကိုကြိုက်တယ်အဲ့ကြောင့်လည်းအမှုပြန်သွားဖြစ်တာပေါ့နော် character တွေအများကြီးနဲ့လှုပ်လို့ရဆိုတော့ဒီမှာတို့ကျွန်တော်ခေါင်းမူတာပေါ့နောက်တစ်ခုကအသက်နဲ့ရှင်ပြီးလောရတာပေါ့နော်အဘိတဝဲကောတောင်း flight ဆိုစကောင်းလေးထည့်ပြီးလှိမ့်ခံတယ်လို့ပဲခုနကပြောအိမ်သားထဲမှာငိုရဆိုခေါင်းတွေမူးလို့ငိုတာပေါ့နော်ခေါင်းထဲကအလင်းပေါ်မှာကြံပြီးကျန်တာမူးရင်အန်လိုက်ပါမအန်မချင်းသူကအမှုမပြေဘူးပေါ့နော်အဲ့ဒါလေးမယ်အတွေ့အကြုံကျန်တဲ့ဟာကတော့ international exposure ရတယ်ပြောဖို့ကောင်းတယ်နောက်ပြီးတော့စီကန်းကြီးတယ် airline locker ဆိုတာကဘာတဝန်းလုံးမှာစီကန်းအကြီးဆုံးဒါ industry တွေမှာပါပေါ့နော် service လုပ်ငန်းလည်းပြီးတော့အမှားလည်းမခံဘူးနောက်အသက်ကိုရင်းထားလို့ဖြစ်တယ် very professional ဖြစ်တယ်ဆိုတော့ဒီလေးမဲ့အတွေ့အကြုံကတော့ကိုယ်ငငယ်ရွယ်ရွယ်နဲ့အပိုးချိုးလိုက်တဲ့ခါမှာအပိုးချိုးသွားတယ်အဲ့ကြကိုလုတ်ခဲ့တဲ့ airline ကကျေးဇူးတင်တယ်ဒီလေးမဲ့ကြွရတာ airport ထဲမှာလမ်းလျှောက်တဲ့အချိန်ပဲလေအပေါ်ရောက်လို့ရှင်အပေါ်ရောက်လို့ရှင်သူများမူးလက်ကိုမူးနေလို့မရဘူးလေကိုချမမူးတယ်မူးတယ်ဆိုဘူးမကိုလာရှူစေးဘူးလာပြီးမှမဟုတ်ဘူးကကူထုတ်ရှူရမှာပေါ့နော်ဆိုတော့လေးမဲ့က airline လမ်းမှာလမ်းလျှောက်တဲ့အချိန်မဲ့ကျတော့မှဖြစ်တဲ့အပေါ်မှာကျတော့ professional သူတို့မှာ stress တွေရှိရလေးမဲ့တယောက်ရဲ့ stress ကဘာနဲ့မှမတူဘူးသူများရဲ့အေးအေးဆေးထိုင်မိကားမှုနေအချိန်မှာသူတို့ကလမ်းလျှောက်နေရရှင်းအောင်ရှင်းအောင်ပြော့ကပ်တန်ကလည်းတေချာဟာလင်း technical problem ပဲဖြစ်တော့မှာလားဟာပြော့လေးမမပါတဲ့လူတယောက်ကပဲ personal တယောက်ကပဲယောဂါထားဖောက်တော့မှာလားဟာလင်းကြီးကပဲဘာဖြစ်တော့မှာလဲအဲ့အလိုမျိုးပေါ့နော်အဲ့ဒါကြောင့်ရှင်အစားအသောက်တရားကိုပါလာတဲ့ catering ကမှန်ရဲ့လားအဲ့ဒါကြီးစစ်ကြတာကွာလေးမမဘူးမလေးမတက်တဲ့ stress ကအများကြီးရတယ်။သူကသူ့ရဲ့အလုပ်ချိန်ရတယ်သူများလို့9 to 5ဖြစ်တာမဟုတ်ဘူးလေ။ short flight ရှိရ long flight ရှိရ short flight ဆိုရ short flight နဲ့တူအောင်ဟိုသူကဖင်မာကိုစက်တထားသလိုပဲလို့လို့လို့ရအောင်အဲ့ဒီ flight မှာရန်ကုန်ဟဲဟို flight ဆိုချင်းအရန်တိုးတယ်လေ short sector အရန်တိုးတယ်အဲ့တစ်ချိန်လေးတွေမှာဒီလူတွေ passenger အကုန်လုံး service ပေးရလွယ်လို့မဟုတ်ဘူးလို့ long flight ဆိုရ long flight မလို့အပေါ်မှာကြာကြီးနေရမနာရအောင်ပေါ့နော်ဆိုတော့ဒါလေးမဲက struggle လို့ရပါဘောဆိုတော့သူကြော့ကြော့လေးနေရတဲ့အချိန်ကအားလုံးတိကျတဲ့အချိန်ကနာပြောဆိုလို့ airport မှာလမ်းလျှောက်တဲ့အချိန်ပေါ့